single mom ဆိုရရလေအခုခေတ်မှာဟိုခုခေတ်ကကလေးတယောက်ကိုမိဘနှစ်ပါးလုံးအလုံးလုပ်ပြီးတော့ဟိုကျွေးရင်တော့အဲ့လိုပေါ့နော်ပြည့်စုံအောင်ထားနိုင်မှုဆိုတော့တော်တော်လေးခက်ပါတယ်ခက်တယ်အဲ့မှာမှ single mom ဆိုတာအမေတယောက်တည်းပေါ့နော်အမေတယောက်တည်းအဖေဆိုလည်းအမေပဲအမေဆိုလည်းအမေပဲအဲ့နေရာကိုယူပြီးတော့လောက်ရတယ်ဆိုတော့ပို့ပြီးတော့တော့ခက်ခဲတယ်ကြမ်းတမ်းတယ်နောက်ပြီးတော့ဟိုဘယ်လိုပြောမလဲကိုသားသမီးမျက်နာသားသမီးမျက်နာတစ်ခုပဲရှိရဲဟိုအားကိုးစရာဆိုလို့လေဟိုတစ်ခုခုဖြစ်လာလို့တိုင်ပင်စရာရင်ဖွင့်စရာဥမာမားလို့ဆိုမိဘတွေရှိရဲဟိုညီမရှိရဲအဲတိုင်ပင်လို့ရတယ်ပေါ့နော်ဒါပေမဲ့တချို့တွေကြတော့အဖေမေမရှိတော့ဘူးဒါပေမဲ့ယောက်ျားကလည်းထားသွားတယ်ပေါ့နော်အဲကလေးလေးနဲ့ကြံခဲ့တယ်ဆိုတော့စင်ငယ်မန်းတွေအတွက်ကတော့ဘာမှမရှိဘူးသူတို့ကကလေးပဲရှိရဲသူတို့ကကလေးဆိုတာလဲကိုရဲ့ကိုတော့အားကိုးနေရလေအဲ့လိုစင်ငယ်မန်းတွေတမတစ်ခုပြောချင်တာဒီကလေးသမီးလေးဖြစ်ဖြစ်သားလေးဖြစ်ဖြစ်ကိုယ့်ရဲ့ရင်သွေးကဒီနေရာမှာပဲရက်တက်မနေပါဘူးကိုယ့်ရဲ့မြေတားနဲ့အတက်နိုင်ဆုံးပေါ့နော်ဟိုစူးစမ်းပြီးတော့ပြုစုပြောထောင်ရင် तू အချိန်နဲ့အရွယ်ရောက်လို့ဟိုသူအလုံးလုံးပြီးတော့အလုံးလုံးနေတဲ့အခါကိုယ့်ရဲ့မြေတားဟိုသိရသားသမီးကလေသားသမီးကလေးတွေကပိုသိရဟိုမြေတားမှန်လားမြေတားစစ်လားလူတယောက်ကကိုယ်တကယ်ချစ်လားဆိုတော့ကလေးတွေကပိုသိရအဲ့တော့အဲ့မြေတားနဲ့ဒီအမြဲတမ်းရုန်းကန်ခဲ့ရတဲ့ကိုယ့်ရဲ့အမေကိုဘယ်တော့မှမေ့မှာမဟုတ်ဘူးအမေကအမေကနံပါတ်1ဖြစ်နေမှာပါအဲ့အတွက်စင်ငမန်းနေအကုံလုံးအမကိုယ်တိုင်လည်းစင်ငမန်းဖြစ်အတွက်အားငယ်ပါနဲ့ဟိုကိုသားသမီးရဲ့လက်ကိုဆွဲပြီးတော့ရဲရဲဝင်းဝင်းရှောက်ပါအလုပ်ကိုလည်းဟိုအလုပ်ဟိုအဆင်မပြေလူရန်တော့အဆင်မပြေဘူးအမလည်းအဲ့လိုပဲအဆင်မပြေတဲ့ချိန်တွေရှိရဲဒါပေမဲ့အဲအဆင်မပြေပြီးတဲ့အဲ့ဒါကိုဖျက်ချော်ရတာဘဝပဲလေအဆင်မပြေရလည်းအများနဲ့ဖြစ်မနေဘူးအဲ့အတွက်ဒီအဲအဆင်မပြေတဲ့ဟာတွေကိုကိုရဲ့သားသမီးအင်အားနဲ့ဖျက်ချော်ပါဟိုဘောနော်နေရီကိုလိုချင်လို့ရှိရင်ဒီပူရက်ဖြတ်မှာပဲပေါ့နော်အဲ့အတွက်ကိုဟိုအားမငယ်ပါနဲ့ဟိုစိတ်ထက်လည်းမကြပါနဲ့စိတ်ညစ်တဲ့အချိန်တော့ရှိမှာအဲ့ဒီအချိန်ကိုလည်းအဲ့လိုပဲမဆိုလည်းဖျားတရားလုပ်တယ်နောက်ပြီးတော့အရန်စိတ်ညစ်လာဆိုခါကြလို့ရှိရင်ဟိုကားရှောက်မောင်းချင်းနေနားထောင်နေနောက်ကငွေချင်းနေနဲ့ကာရိုကေသွားဆိုလိုက်တယ်အဲ့လိုမျိုးတွေပေါ့နော်အဲ့လိုမျိုးလုပ်လိုက်ပါလို့အဲ့ဒါကဘာပြစ်မှမရှိဘူးဟိုကာရိုကေသွားဆိုလို့လည်းဒါမဟုတ်တာလုပ်တာမဟုတ်ဘူးကိုယ့်ရဲ့ရှင်ထဲမှာရှိတဲ့ဟာကိုဖောက်ထုတ်ပလိုက်တာမဆိုရင်မအခုဆိုရင်ကောင်ကြီးတော့ခလေးပါခေါ်တာအမသမီးလည်းပါရဲ့အမတူလေးလည်းပါရဲ့အဲသမီးသားလည်းသွားကြအဲသွားပြီးအဲ့လိုကောင်ကြီးဆိုကြခလေးလည်းဆိုကိုလည်းဆိုပါတော့အဲ့လိုမျိုးဟိုဖောက်ထုတ်လိုက်ပါတော့ပြီးလို့ရှိရင်ဘာသာတရားမြတ်မြတ်လုပ်ပါဘာသာတရားမြတ်မြတ်လုပ်တဲ့အခါမှာဘာတွေ့ရလဲဆိုတော့အမအများကြီးတော့မပြောတတ်ပါဘူးဒါပေမဲ့အမကဟိုဖျားကြလို့တဲ့အခါမှာဖျားဟိုပဲဥညွတ်ပြီးတော့လုပ်တဲ့အခါမှာစိတ်ကပူတည်နေလာတယ်အေးချမ်းလာတယ်အရန်စိတ်ညစ်စရာရှိနေအောင်စိတ်တိတ်မညစ်တော့ဘူးအရင်စိတ်တမကြတော့ဘူးပေါ့နော်အရင်စိတ်မညစ်တော့ဘူးအဲ့တော့ဖခင်တရားကိုမြင်ရလို့ပါပြီးတော့အမကတော့လမ်းသွားလဲဖြစ်ဖြစ်အားနေလို့ရှိရင်မေတ္တာတုံ့ရွတ်ပါတယ်အဲမေတ္တာတုံ့ရွတ်တယ်နောက်ပြီးတော့မေတ္တာပို့တယ်အဲအဲ့ဒါတော့အမြဲတမ်းလုပ်တယ်အဲ့ဒါတော့မေတ္တာတို့ကတော့မတို့ဒီလူမြတ်သမားတွေလည်းတော်များလုပ်ကြပါလို့ဆိုတော့မေတ္တာတို့ကမျက်နှာမြင်ချစ်ခင်ပါစေဆိုတော့လေအဲ့လိုမျိုးအဲ့လိုမျိုးဆိုတော့ပြီးတော့မေတ္တာတို့ကတော့ဟိုကိုယ်လည်းငွေငယ်လေးနဲ့ရွတ်လာတဲ့ခါကျတော့အမြဲတမ်းနှုတ်ကနေရွတ်ဖြစ်တယ်အဲ့တော့မေတ္တာတို့ရွတ်ပါပြီးတော့ဖခင်တရားကိုမြင်ရလို့ပါလို့အမကတော့ပြောချင်ပါတယ်ဟိုစိတ်တမကြပါနဲ့အားလုံး fighting ပါလို့